ကိုတင်ဆက်ပေးနေတဲ့အနုပညာရှင်တယောက်ရဲ့ရင်တွင်းထဲကခံစားချက်တချို့အမှတ်တရတချို့ကိုပြည်သက်ကြီးတဲ့တူတူကြားပြရလို့ရှိရင် ဟုတ်ညီမလေးအရင်ဆုံးမမလည်းညီမလေးကိုကျေးဇူးတင်ခြင်းတယ်ပြည်သူ miss လေးကို ကျေးဇူးတင်ပါတယ် ပြည်သူ miss ညီမဒီမှာဘယ်ရရှိလို့ခင်ဗျာလန်ဒန်မှာတယောက်တွေ့ခဲ့တယ်အခုစစ်ဒနီမှာတယောက်တွေ့ခဲ့တယ်လက်ချိုးရီလို့ရရင်နော်ပြည်သူဘက်ကရက်တည်တဲ့ခက်ခက်ခဲခဲရက်တည်ကြတဲ့အမှုပညာရှင်တွေ artist တွေကတကယ်တမ်းရေးထွက်ကြည့်လိုက်လို့ရှိရင်လက်တဆုပ်စာပဲရှိတယ်ဖြူတို့တမှုထားတဲ့အတွက်ကျေးဇူးတင်ပါတယ်ညီမလေးကိုလည်းခက်ခက်ခဲခဲရက်တည်လာပြီးတဲ့အတွက်အရင်ကျေးဇူးတင်တယ်ဘာပြောရမလဲဆိုလို့ရှိရင်မတို့ညီမလေးတို့ဖြတ်တန်းလာခဲ့တဲ့လမ်းတွေတူတဲ့အတွက်ကြောင့်ပြောစရာတွေအများကြီးပဲဟုတ်တယ်မလား အဲ့မှာ ဆိုတော့တချို့ဆိုရင်လည်းပြောကြရတော့ပေါ့နော် ဟုတ်ကဲ့ပါမ ဟုတ်ကိုအနေနဲ့